ဖွဲ့စည်းပုံပြည်ရေးနဲ့ပတ်သက်ပြီးကျွန်တော်တို့ပြည်သူတွေမှာဝေးရန်ရမယ်တာဝန်ရှိပါတယ်88မျိုးဆက်ចောင်းသားကောင်းဆောင်ဦးမြအေးဟာအင်းစိန်ထောင်ထဲမှာဖမ်းဆီးခံထားရတဲ့ဒီမိုကရေစီရဲ့တက်ကြွလှုပ်ရှားသူတွေနိုင်ငံရေးသမားတွေရဲ့ကျန်းမာရေးအခြေအနေအဆိုးဆုံးဖြစ်နေတယ်လို့အော်တိုဘာလ18ရက်နေ့ကပြန်လွတ်လာသူတူကပြောပြပါတယ်အသက်54နှစ်အရွယ်ဦးမြအေးရဲ့ကျန်းမာရေးအခြေအနေကဘယ်လောက်ဆိုးရင်ရပါသလဲဆရာနာသိတဲ့ February လတည်းကဖမ်းဆီးခံထားရတဲ့ဦးမြအေးရဲ့လက်ရှိအခြေအနေအပေါ်သဘောထားယက်တီချက်ကောဘယ်လိုရှိပါသလဲဦးမြရေးနဲ့တွေ့ဆုံစကားပြောခဲ့ရသူကိုမြန်မာတော်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာဦးမြရေးကအင်းစိန်ထောင်ရဲ့တိုက်ဘလောက်အခန်းဘလောက်မှာနေရလဲကိုအော်ကိုတက်တိုင်မှာပဲအခန်း6လားမသိဘူး9လား6လားမသိဘူးအဲ့နာမဲ့ငါတော့ဟိုကဒီလိုတက်တိုင်မှာပဲထားတယ်အဲသူကဥအောင်ကိုနဲ့အတူတူပဲဟုတ်ကဲ့ထောင်ထဲမှာသူနေထိုင်နေတာကိုဘယ်လိုပုံစံမျိုးမြင်တွေ့ရလဲဗျကျွန်တော်စကားစပြောတာပေါ့နော်အင်းဒီမှာရေမကျွန်တော်မဆုံးစကားပြောတဲ့ပုဂ္ဂိုလ်ကကိုမြားကြီးဖြစ်တယ်ပါလေသူကအငြင်းအဲအခြေအနေမှာပြုံးနေတာမေးကြည့်တယ်အဲအာငကဘာဖြစ်လို့အငကအခုပဲမရှိတဲ့တောကငယ်ပြုံးတာဆိုတော့အိဒီရကိုတို့လူကြီးရမှာပြုံးကလေးငိုကုန်မှာပေါ့အဲသူကအဲ့လိုပြောတယ်အဲ့စကားလေးတခုဆိုကျွန်တော်မှတ်မှတ်ရရရှိတယ်ဟုတ်ကဲ့ပြီးတော့သူကအခြေအနေမှာဆိုလို့ရှိရင်ဘယ်လိုမျိုးလဲဆိုတော့ဟိုအခြေအနေကိုဘယ်သူတွေစိုင်းရကလာဖို့လဲဟလာတာမထောင်းစားလာဖို့လဲပေါ့အဲ့လိုမျိုးပို့ရအချင်းမျိုးကြီးရသူကအာကိုလူမင်းငါတော့ဖာပြေအောင်အာဘာကြီးဖာပြေအောင်ဆိုပြီးရယူပြီးတော့အခုတာမန်ပြည်သူတွေမျက်စိရင်အောင်မှာတာမန်ပြည်သူငါငါတကြီးအမျိုးတွေ့ပြီဆိုသူအတင်းလိုက်ပြီ။အော်တင်းလိုက်ပြီ။အာငါကြီးတို့နေအောင်ကိုစားပြရဲပြေးတယ်မကော်ဖီပြေးတယ်မယ်။တဖက်ထုတ်လို့ပြေးပြရဲမြေပေါင်းကိုကျွေးကျင်လို့ပါဆို။တစ်ခါပြောလို့ရှိရင်သူကကျွေးကျင်လို့သူ့ဆန်းတဲ့ဝင်သွားပြီမဲ့သူ့ကိုယ်တိုင်ကိုပစ္စည်းပြန်နေတာ။အဲအဲ့လိုမျိုးနေတာမျိုးကြီးကျွန်တော်မြင်မြင်ကြုံခဲ့ရတယ်ပေါ့။ဒါမှမဟုတ်ကျွန်တော်အနေနဲ့တော့သူကြထောက်ပံ့တာတော့ကျွန်တော်ဝန်တာပါရဲ့စားဖို့ရည်ရည်လာဆိုငါစားကြင်တာမဟုတ်ဘူးကြွေးကြင်တာအဲဆိုရင်ဟိုကရှိမှကြုံရတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီစိတ်သက်သာတော့မှဆိုလို့အဲအားထင်ထားနိုင်အောင်လို့ဆိုပြီးတော့ဟိုကကုညီကြင်တာအဲ့လိုမျိုးသူပြောခဲ့ရတရားလေးတွေပေါ့ဒါပြန်ပြောပြတာဟုတ်ဟုတ်ကဲ့ဦးမြရဲ့ဂျမ်းမာရဲ့အခြေအနေရောဘယ်လိုရှိလဲအာအဲ့တော့ဦးမြရေကိုဒီကအစောပိုင်းရက်ဒီမှာစီယုံတင်လိုက်မယ်ဆိုစီကန်းလိုက်ပါတော့တော်တော်ငင်းကောင်းဖြစ်ဒီမှာစီယုံတင်လိုက်တယ်ပေါ့စီယုံတင်လိုက်တယ်ဆိုပရမထောင်စီယုံပို့တယ်ထောင်စီယုံကနေနေရာရွှေ့ရလို့ကြားတယ်ဘယ်လိုရွှေ့ရလဲတော့မသိဘူးထောင်စီယုံရောက်တဲ့အချိန်ဒီမှာလည်းအာဒီကိုမြာကြီးတို့ဆိုတာဟိုသူတွေ respect အထားခံတဲ့ပုံကိုယ်ကြီးဆိုအထက်ထဲမှာသူ့ကိုစကားပြောဆိုတဲ့နေရာမှာတခြားအကျဉ်းသားတွေပေါ့နော်ပြည်မှုဆိုင်ရာအကျဉ်းသားတွေဘက်ကလည်းလေးစားတွေကြီးကြီးတင်းတို့နိုင်ငံကြောင်ရောက်တဲ့သူတွေလည်းလေးစားဆိုစကားသွားပြောရင်တော့မှစကားပြောဆိုခွင့်ကြီးအဲအပိတ်ခံရတယ်ပေါ့အပိတ်ခံပြီးတော့မှနောက်ပိုင်းမှာသတင်းပြောက်သွားတယ်ဒီနောက်ပိုင်းဆောလောက်မှာချေယုံပြင်းနေဆိုပြီးမှဟိုအရချေယုံကိုထုတ်လိုက်တာလားသူဒီမို့ပြီးကြပေါ့နော်ဟိုကွန်တန်တပေါ်မျိုးသွားထားတာလားတော့မသိဘူးကျွန်တော်ဒီဘက်နောက်အစောပိုင်းတော့တရားပုံများကြီးချေယုံတက်တာတယ်ဒါပေမဲ့ဒီအကန့်ပြနေရမှာဆိုတော့မသိဘူးခုမှဆိုရှင်ခုဟိုဟာဘုံပေါက်ကမှုကြောင့်တန်ရထားတဲ့ကိုကိုတော်ရှိတယ်ဒါသူဆိုတေးုံမှရှိတယ်ချင်းမျိုးဘယ်သူမှဆိုသူ့ကိုတွေ့လို့ရတယ်ဒီအချင်းသားချင်းစကားပြောတဲ့သူလားတွေ့တယ်ဆိုလည်းအေးစိတ်ကျော်တက်ကြည့်မှဆိုင်တော့ဟုတ်ကဲ့ဒါမှကိုမြာကြီးကိုကြတော့ဟိုတာမန်လူနဲ့ပြင်မတွေ့ရအောင်ဟိုဟို punishment လောက်ထားတယ်ဟုတ်သူကျမ်းမာရေးမကောင်းတဲ့အကြောင်းကိုပေါ့လေရှင်းနေတယ်မေးမြန်းပြီးတော့မှကျွန်တော်တို့မြန်မာနိုင်ငံကလည်းသတင်းရေးသားဖော်ပြမှုပါတယ်ဆိုတော့အကူကသူနဲ့ဘယ်အချိန်မှာနောက်ဆုံးတွေ့ပြန်လဲသူ့ကျမ်းမာရေးအခြေအနေကဘာဖြစ်နေလဲကိုကျွန်တော်တော့အခုဒီနေ့နှစ်ရက်နေမှာနောက်ဆုံးတွေ့ရတွေ့တဲ့အချိန်မှာဟိုကိုယ်ပူရယ်ချောင်းဆူရယ်တက်ရှိလို့တိတ်မဝဘူးဆိုပြီးသူစီးရင်ဥံသွားလို့ဟိုစီးရင်ရောက်နေတယ်ပေါ့အဲနဲ့ကျွန်တော်ကအဲ့ဒီအချိန်ဒီမှာကျွန်တော်လည်းဖြားရယ်ဖြားတော့ပြင်းရုံလိုက်သွားပြီးတော့ဒီဆိုးကစီတလုံးထုတ်ပြီးစီတလုံးထုတ်ပြီးတဲ့အချိန်မှာအဲ့ဒီပုံမှန်ရှိရငါးငါးညီကူရပြတယ်ရပါတော့ကိုမရရတူတူအချင်းကြီးတို့ပြောပြနေဟာဟုတ်လားလို့ကျွန်တော်တော့မသိလိုက်ဘူးညီတော့ဒီဟုတ်တယ်အဲ့လိုလိုပဲအဲ့ဒါညီတို့တိအောင်တော့ပြရတာတဲ့အဲ့ဆိုအခုဒီမှာရှိတာတူတူရလာဆိုတော့ဒီမှာရှိတဲ့နှောင်းကလည်းတွေ့ခွင့်တော့မရှိဘူးတဲ့နောက်ပြီးတော့အခုလောလောဆယ်တဲ့ဒီမှာမရှိတော့ဘူးတဲ့နေရာပြောင်းထားတယ်ပြန်လာမှန်းတော့မသိဘူးပေါ့နော်ကျွန်တော်သိတဲ့ဒီဟိုပေါ့နော်ဒီမှုစီရင်းလှုပ်ရှားသူတွေပေါ့နိုင်ငံရေးလှုပ်ရှားသူတွေဝင်ကြီးဒီအဲဒီအဖူဇိုင်းတော်တော်များများတဲ့မှာကျမကြီးအဆူဆုံးတော့လက်ရှိချိန်မှာကိုမြာကြီးဖြစ်တယ်
但是我也都被我不太认识了，我说龙王没地给我。我说你我怎么地啊，我们也有龙王，我说我那么几个对比那表面真的是大门现在的龙王没地啊，真的要睡多比这个钱。好的，那边谁用的吧，有睡多的路我加米了，怎么样？当时用完的睡下的，睡下的时候哦，这三年要不来干啦，咱们边不嘛是地用嘛，地话不当我朋友做多的啦，但他们又吃的比较那么样好。过路那对呀的，起码我都把你表表了没有事嘞。不表没，阿皮是搞，因为有阿皮是搞表的，咱们只能说啊哈，阿辉心里我懂得啥子咯，因为哦，阿哥你呢懂得俺们是路线咯，他有的空气的话嘞，俺们交不了那么低的。妈妈阿妈妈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 妈哦，我妈阿边俺女养路钱八张，就专门给找送俺几个，送俺几个嘛。俺还有一些男的，他两个俺女俺里面，这个六十万一点就丢，不然这个发布啊。前天咱俩在那冰箱困着比着，稀稀隆隆的。天天嘛，见你的月就月过啥，那啥阿塞的塞塞的吧，就是说，不然这个发币吧，就是说那不要的。过标榜也属于暴力，都爱弄个流的杀到的，偏偏要么庙会被人唱完大的暴力呢，他们有的都露开了。他们老板家罗家妈也请你啊，收多的是罗，本来老板老妈杀不了，都家妈也没讲撇大嘞，怎么样？古老板也嘛不，古老板上阿爷老板老妈都杀起来了。好，好个，哎，罗家妈也没讲撇你的钱嘛哦，古罗那对送是个标别的啦。我撇了没出多，只能在江边边住下来。我这么一出楼上就半夜没洗哟，看那嘛你说，你们刚路这里家都有姑妈走路半夜都是，哎你们来说，哎那回嘛说，家里路呢是俺们比我屋走比较窄窄窄的洗哟，然后是俺们比较不行。哦 ，OK， 但是我们也对，所以也来请你洗两个。嗯，今朝说朋友们，今朝看大姐来说呢，关上俺家来弄那块收银呀，哎路关上俺家来弄路表来，今朝嘛张家姐洗的。OK。张家界是也做公养医院里面，非常麻烦，所以嘛，哦，这边路咋办咯？过不去的，那修建不个，奥地金彻底洗的慢的，大一面建老路七层的都不洗的，不过建老交给人新老板新的嘛，三年多啊，建老路第二十三扫码你的，扫码你的第二十三嘛，加价的都故意贴的，贴的就是 A 都故意贴的起码，差的路有的打算的看的贴啥的，第二十三也东三的嘛贴啥的。他们离开的嘛，相对没激励我呢。哎，咱们做地产的，我们拿钱嘛，一个人弄来他的。哎，路的啊，那个公，哇，公明明吃不？啊，公明明吃个，这是绝对是行嘛。以我以我，今天你讲路高速，我说我能你拿的，我能你拿的行嘛？一个人啊，心里边没在做，以我能你的样子做，就是说，奥体检测头的。好个，看到没？奥体检测一，另拿的嘛，奥体检没事。OK， 好。因为奥斯汀没压力，对吧？就那路啊嘛，最起码在那注意呢，在那什么啊，出价呢。当年嘛，苏华中的这个，第一看你当年到人家没收到，然后永远不玩了。哎，这第一个后面费用要不有加些嘛？那放六年的要不那不，第九年生的账没？啊，六百多万没？九年生的账没？那一万呢？六十万呢？老家。呃如果我一年了都没能安排的嘛第一的我这个现代人知道吗都给你的双眼没洗用。双眼没洗用知道我差别差的谁的啥开始嘛细节我能力这些年捐钱不完的那他见了吗没洗用知道他在安年的注意一下的对都是安年细节啊我明明去干了奥地利都能扫描细节的。OK, 大东东二的都给金楼里的功能啊看慢的他不是我明明去多少钱嘛啊，龙啊，在西湖这块是在天里。好。啊，老表啊，什么老你妈，东华秘书的，这边有，康华的幺妈妈头边这边的，金龙路的前一天金龙庄的这边也到嘛，他金龙路的都那庄里面，那边来，
ဒီပြည်စံရရှိခဲ့တဲ့ဆိုတော့ကုမ္ပဏီတို့အများတကယ်တကယ်အကြီးဖို့ဖြစ်ခဲ့လို့ရှိရင်သူတို့ရင်းချီမှာရှိတဲ့သူအချက်တွေမပြည့်စုံမှုတွေလုံးဝလုံးဆောင်တုံကြီးဆိုင်ရင်ဆိုင်ရုံမပြည့်မြင်မှုတွေလုပ်ငန်းမကျွမ်းကျင်မှုတွေကြောင့်လို့ကျွန်တော်တို့ဒီအခွင့်အရေးကြီးရှိတဲ့ကုမ္ပဏီကိုတနည်းအားဖြင့်ပြည်ထားတာဖြစ်နိုင်တယ်ကုမ္ပဏီကဆိုရင်ရတဲ့အချိန်မှာရှိတယ်ဆိုပြီးကျွန်တော်အနေနဲ့ဟို process ပြည့်လို့ရတော့ဟုတ်ဥမြရေးနဲ့ပတ်သက်ပြီးတော့ပေါ့လေနော်။ဘာထပ်ပြီးတော့မှအခုပြောပြချင်တာရှိသေးလဲခင်ဗျ။ကျွန်တော်အနေနဲ့တော့မပြောချင်ဘူး။ဒါမဲ့ထဲထဲမှာရှိတဲ့မိကိုတယောက်ကတစ်ခါတော့ပြောဘူးလေ။တစ်ခါတော့ပြောဘူးလေဆိုတာ။တယောက်ယောက်ကိုများငါတို့စကားပြောခွင့်ရခဲ့မယ်။ဒီကနေကျွန်တော်ဆောင်ရနေအသက်ရှင်နေတော့ခဲ့မယ်ဆိုလို့ရှိရင်ကျုံတဲ့လူတွေပြောပြကြကြမှာတဲ့။အဲ့ဒါဘာလဲဆိုတော့စက်ပွဲပွဲဖြစ်ပြီးသူနိုင်တဲ့သူဘက်မှာစစ်တည်ရင်ရှိတာတော့သဘာဝပဲ။ဒါပေမဲ့သူရဲကောင်းဆိုတာအဲ့ဒီဘက်မှာရောစုံတဲ့ဘက်မှာရောရှိတဲ့နေပါအဲ့ဒီရေကောင်းနေတဲ့မှာကိုမြာကြီးပါတယ်အဲ့ဒါကျွန်တော်ညီကိုကြီးကအာတယောက်ပေါ့ဟုတ်ကဲ့သူပြောတဲ့စကားလေးအဲ့ဒါကျွန်တော်ပြန်ပြီးလက်ဆက်ကမ်းပြန်ဟုတ်ကဲ့ခုလိုပြပြဆုံဆုံဖြေချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ